အားလုံးဖြူပေးတတ်ကြီးမင်္ဂလာပါခင်ဗျာ။အားလုံးကြက်သေးမင်္ဂလာပေါင်းနဲ့ပြည့်စုံပြီးချမ်းသာဒုက္ခလူတရချက်ချင်းလည်းငယ်ကံကောင်းကြပါစေ။ကံကြမ္မာဆိုင်ရာသည်ခொနရသားသမီးတွေကပြောင်းပြောင်းလဲလဲသည်ရှိပါတယ်။ဟာဒါတော့ကျွန်တော်အခုစခေါ်ပါမယ်နော်။ဘယ်လိုပြီးပြောင်းလဲမယ်ဆိုတာဒါရောက်ရှောင်းရဆောင်းရပေါ့ဗျာ။ကုံရာဒီဘွားတွေကဇန်နဝါရီ27နဲ့ဖေဖော်ဝါရီ28ကြားမှာမွေးဖွားသူတွေဖြစ်တယ်။ဒီရာဒီဘွားတွေကတော့ကံကောင်းမှုတွေများနေမယ်။ခွန်အားအပြည့်နဲ့ယုံကြည်စွာရှေ့ကိုတိုးချက်လုတ်ကင်လိုက်ပါအကြံစီတို့အောင်မြင်ပါလိမ့်မယ်ဆန်းနေပွင့်နေတဲ့ချစ်သူတွေလာနေတဲ့အိမ်တော်ရှင်တွေတာသမီရမယ်ယာသူငွေကြီးရမယ်ငယ်ရွယ်နှုပြူတဲ့လူတွေဆန်းထမယ်လူကျင်တဲ့ချစ်သူနှလုံးသားတာရမယ်ဆာမွေးတင်တန်းနေအောင်မယ်အလှပစင်ကံပစ္စည်းတွေဝင်မယ်နိုင်ငံခြားဘာသာနိုင်ငံခြားတင်တာနိုင်ငံခြားထွက်မှုတွေပေါ်ပေါက်လာမယ်အောင်မြင်မယ်မိမိအနစ်နာခံထားတဲ့အကြောင်းတရားတွေကောင်းကျိုးပြန်ပြီးလာမယ်ယင်းနှီးလုတ်ကင်ခြင်းများအောင်မြင်ခြင်းနဲ့ခရီးအစီအစဉ်တွေအောင်မြင်သောကာလနာမည်ဂုံတိတ်ကတူတက်တဲ့အချိန်တစ်ချက်တရီထားမှာခေါင်းမုံဖြတ်လူလိန်ခံရခြင်းကပိုင်းနိုင်တခုလူရက်ခံရခြင်းရှိသောကြောင့်အိမ်မှာရှိသောခဏဟောင်းထီဟောင်းအဝိစာဟောင်းများစွန့်ပေးပါဖရာကြောင်းတော်မှာတက်တီးတမျိုးခုနှစ်ရက်ပြည့်အောင်တနေ့တမျိုးခွဲစိတ်နှော့ပြီးစနစ်တကျလှူတန်းပေးပါကံကောင်းမှုဆိုရင်တော့မိကိုရောင်ပဇွန်စီရောင်ရှင်ဆွေရောင်အဖြူရောင်နဲ့နတ်ပြရောင်များပဲဖြစ်ပါတယ်ထီထိုးခြင်းနဲ့တစ်ရှိတုံကြပတ်လည်ထိုးပါဝိဇာဇနာတမနောဝိဇာဇနာတမနောဝိဇာဇနာတမနောပရိစေပါစိတ်ခြင်းဖြင့်ပူပူဂုံတိတ်ခါကံကောင်းတာတွေးရပါလိမ့်မယ်။ငွေကြေးရမှဟုဖြစ်မယ်ဆိုတဲ့လူတွေအမေအဖေရှိရင်အမေဦးနကအဖေဦးဖနာကိုနိုင်တယ်လို့ပေါ့စိတ်နိုင်တဲ့လူကစိတ်နကကော်နိုင်တဲ့လူကကော်နကပေါ့နော်ဖနာလည်းဒီတိုင်းပါပဲအဖေအမေမရှိတော့ရင်ကွယ်လွန်သွားတော့မိဘနှစ်ပါးအမှုထား၍တက်ကြီးရွယ်ဦးချင်းရဲ့နွန်ပါသူများကိုအစာရေစာစီးဝါအတွက်ငွေကြီးများသွားထောက်ပံ့မှာမိမိရဲ့ဘဝတဲ့ကိုမကြခင်တက်လာတဲ့တိန်းတန်းကလေးချင်းငွေပြည်လဲသွားပါလိမ့်မယ်အကြက်တဲလွတ်တော်ပါလိမ့်မယ်အားလုံးသောဖြူပိသက်ကြီးမင်္ဂလာပေါင်းကြက်တွေပေါင်းတဲ့ပြည့်စုံပြီးကျမ်းမာထီပေါက်နိဗ္ဗာန်ရောက်ကြပါစေလို့ဆုတောင်းလိုက်ပါတယ်